ကကြီးစာပေရုပ်ရှင်ဟိဒဆွဲဆောင်ရမှုပညာရှင်ဝင်းဖေရဲ့ကကြီးအတွေ့အကြုံခရီးစဉ်အကြောင်းဆိုတဲ့ခေါင်းစဉ်နဲ့လောကနဲ့ခမ်းမမှာမက်စလာတရက်နေ့ကဆွေးနွေးပွဲတစ်ခုကျင်းပပြုလုပ်ခဲ့ပြီးကကြီးပညာစိတ်ပါဝင်စားသူတွေတက်ရောက်ခဲ့ကြပါတယ်။ဆွဲဆောင်ရပညာရှင်ဝင်းဖေရဲ့တသက်တာကကြီးပညာအတွေ့အကြုံတွေကဘာတွေလဲ။ငယ်စဉ်ကတည်းကဖခင်ဖြစ်သူရဲ့ညွန်ကြားချက်နဲ့ကကြီးပညာကိုမဖြစ်မနေသင်ယူခဲ့ရပြီးဒုတိယကမ္ဘာစစ်အတွင်းစေးနဲ့ဆက်ကူရှားပါချိန်မှာတောင်ဦးလေးရဲ့အကူအညီနဲ့ကကြီးဆွေးနိုင်ခဲ့တဲ့အကြောင်းကကြီးပေါ်ဦးသက်နဲ့ခင်မင်နဲ့မိတ်ဆွေတွေဖြစ်လာပြီးရင်ဆိုင်ခဲ့ရတဲ့နိုင်ငံရေးနဲ့အခက်အခဲတွေကြောင့်ဗဟုသုတအဖြစ်မျှဝေခဲ့ပါတယ်။ကကြီးပေါ်ဦးသက်နဲ့ညီကိုလိုခင်မင်ခဲ့သူကကြီးဝင်းဖေဟာမန္တလေးကကကြီးဆရာကြီးဥပသက်ရဲ့တပည့်ရင်းဖြစ်ပြီးလူမှုသတင်းစာမှာပင်နိုင်ကာတွန်းဆရာရေးစင်းနဲ့ပတ်သက်ရင်းမြမပြည်မှာအကျွမ်းကျင်ဆုံးအမှုပညာရှင်အဖြစ်ကျွေးကျော်ရဲတဲ့အကြောင်းနဲ့ရုပ်ရှင်ဇက်ညွန့်နဲ့ဘုသူတို့တွေလည်းရေးသားခဲ့သူဟာဆရာဝင်းဖေပါလို့ဆိုလာသူကပကြီးဝင်းဖေမြင့်ပါနေရာလိုက်ပါတော့အစားကြားလိုက်တော့တော်ရောက်တော့ဒီအမှုပညာမှာတော့တကယ်တော့ကတ်တုန်းလဲဆွဲမှုလေကတ်တုန်းဆရာလူလူတန်းတာတော့ပင်နိုင်ကတ်တုန်းဆရာပကြီးမှလည်းတော်တော်ရေးသေးမှသူ့လိုနားလေတက်ကြွနဲ့ရေးသေးဆရာဘဝပြေမှမရှိဘူးမြန်မာပကြီးတမိုင်းတစ်ခုလုံးဆရာကြောင့်ပြောရတယ်ရေးသေးမှခုလောက်နားလေတက်ကြွနဲ့ရေးသေးဆရာဖြစ်ရုပ်ရှင်တွေလည်းတိုင်းတာလည်းဘာတင်လို့နော်စံညွှန်းလည်းရေးဘုထုတို့လည်းရေးတယ်သူရေးတဲ့ဘုထုတို့ကအင်ပန်းဆန်းကျင်တယ်နော်ဘဝအတွေ့အကြုံတွေကိုအခုပွဲမှာရှင်းလင်းပြောဆိုတာဖြစ်တာမို့ပကြီးအပြင်နိုင်ငံရေးစီးပွားရေးရင်ကျွေးမှုနဲ့လူမှုရေးတွေလည်းပါဝင်တာကြောင့်အမှုပညာဆိုတာတနွေငယ်ရင်ဒဇင်ပါတယ်လို့ဆိုသူကဆရာကြီးဝင်းဖေပါပကြီးဝါသနာပါရင်စာပေနဲ့ဂီတအပြင်ရုပ်ရှင်ကိုပါဝါသနာပါတဲ့သူတွေတဲကတယောက်ဖြစ်ပြီးဒီဘက်ခင်မှာတော့မော်ဒန်ပကြီးနည်းနည်းများလာတဲ့အကြောင်းသူ့ဘဝအကြောင်းပြောရင်ပကြီးအယူဆတွေပါပါဝင်လာမှအကောင်အဆိုးအမှားမှန်ဆိုတာထက်သူ့အကြောင်းကိုပြောပြတာပါလို့ဆိုပါတယ်ဘဝအတွက်ကြုံပြောတဲ့အခါကျပကြီးညဉ့်ညာအကြောင်းကိုပါပါတော့အဲ့ဒါအဲ့တဲ့တော့ပုံပြီးပါပါတယ်ပါပါတယ်ငါရေတော့စီးပွားရေတော့ယဉ်ကျေးမှုလူမှုရေတော့ပါပါတယ်ဟုတ်တယ်ပကြီးကြီးပဲပြောရင်အဲ့ဒီပါမအဲ့တော့ပကြီးဝါသနာပါရင်ဂီတလည်းဝါသနာပါတဲ့အဆုံးကအတိပါညာဒါလေးရုပ်ရှင်လို့ပါလို့စာရေးတာတွေပါတယ်ပုံစစ်သွားတယ်ကျွန်တော်ပြီးတော့များသောအားဖြင့်ညဉ့်ညောင်းပါတာပါတယ်အဲ့လိုတနွေငင်းတစ်စင်းပါဖြစ်တယ်ကျွန်တော်လည်းအဲ့ဒီပုံလေးကအခြားပဲကျွန်တော်ဘဝအကြောင်းပြောတာနဲ့တကယ်နဲ့ကျွန်တော်တို့ပကြီးယူဆရပါနေတယ်